ကတပည့်တွေကိုနမိတ်လက္ခဏာနဲ့အသက်ရှင်တတ်အောင်သင်ပေးတယ်။အဲ့ဒါကျွန်တော်တို့ဖရာသခင်ဖြစ်တယ်။ကျွန်တော်တို့ဖရာကျွန်တော်တို့အမြဲတမ်းနမိတ်လက္ခဏာနဲ့အသက်ရှင်တတ်အောင်သင်ပေးတဲ့ဖရာခင်ဖြစ်တယ်။ Hallelujah ။ဒီနေ့ဖရာသခင်တန်က Prophet ဖြစ်ကြတယ်ဘယ်တယောက်ကြားခြင်းလဲ။ကျွန်တော်တို့ဖရာသခင်ကတယောက်ချင်းလဲ Prophet ဖြစ်တဲ့ဖရာဖြစ်တယ်လို့အဖွဲလိုက်ပေါ်မှာလဲသူရဲ့ Prophecy ကိုဆင်လွတ်တဲ့ဖရာ။နိုင်ငံရဲ့ပေါ်မှာ Prophet ဖြစ်ကြတယ်ကိုဆင်လွတ်တဲ့ဖရာခင်ဖြစ်တယ်။နောက်ကဘတော့နားထောင်တဲ့ခါအချို့တွေတရားဟောနားထောင်ရင်လည်းဘလို့ဖြစ်မလဲဆိုယေရမိလို့ဖြစ်လိမ့်မယ်ယေရမိဘလို့ဖြစ်လဲသိလားယေရမိအနာဂတိကျမ်းအခန်းကြီး23အငယ်6ငါစိတ်ပြက်လျက်ရှိ၏ငါအယိုးရှိသမျှတို့သည်လှုပ်ရှားကြ၏ယင်မူသောသူနှင့်စပည့်နိုင်တော့သူကဲတော့ငါဖြစ်၏โอเคဒီမှာငါစိတ်ပြက်လျက်ရှိသည်ဆိုတာငါရဲ့နှလုံးကကျိုးပဲ့သွားတာစိတ်ပြက်တာကိုပြောတာမဟုတ်ဘူးဘုရားသခင်ကပြောတယ်ငါထံကိုလာရင်အဝိမဆုပ်ပဲနဲ့နှလုံးကိုဆုပ်ပြီးတော့လာရမယ်ငါစိတ်ပြက်တယ်ဆိုတာစိတ်တက်ကြသွားမှမဟုတ်ဘူးနှလုံးသားကျိုးပဲ့ချင်သွားတဲ့စိတ်နဲ့ဘုရားခင်ထံရောက်လာဒီနေ့ဖရားရဲ့ prophet များနဲ့ဆိုင်သောစကားများမူကထာဝရဘုရားကြောင့်နဲ့တန်ရှင်းသောစကားတော်ကြောင့်ငါစိတ်နှလုံးသည်ကြိုးပဲ့ခြင်းပွားလျက်ရှိပြီးငါအယောရှိသမျှတို့သည်အင်္ဂလိပ်လိုမှရှိတ်ဖြစ်နေတယ်။လွတ်ကြည့်အောင်ရှိတ်ဖြစ်နေတယ်။နှုတ်ကပတ်တော်နားထောင်ပြီးရှိတ်မဖြစ်ပဲလက်ပိုက်နေတာမျိုးမဟုတ်ဘဲနဲ့နှုတ်ကပတ်တော်နားထောင်ပြီးထက်လိုက်နေတာ။ Hallelujah!တပ်ပဲလိုက်တာမဟုတ်ဘူးဘာဘာဖြစ်သွားလဲဆိုရင်မူတော့သူနဲ့စပည့်ရေကစပည့်ရေကအဲ့ဒီလူကိုနိုင်သွားတာတမူးနေတာခရဘဘဘရှန်ဒရဘဘအဲ့လိုမျိုးအခုနှုတ်ကပတ်တော့နားထောင်ရင်းနဲ့သင်တို့ရဲ့တတမှာဖရာသခင်ရဲ့စပည့်ရေဖြစ်လာတော့မယ်ဖရာသခင်သင်တို့ကိုလှုပ်ခါတော့မယ်အချို့တော့ရိုးတွေလှုပ်တော့မယ်prophecy ရောက်လာရင်ဒီတည်းမှာယေရမိလည်းအများကြီးပဲနှုတ်ကပတ်တော်ရောက်လာတဲ့အခါအာမင်လည်းမထူးဗစက်လည်းမလုတ်အယိုးလည်းမလုတ်အသားလည်းမလုတ်မျက်လုံးလည်းမလုတ်မျက်တောင်လည်းမခတ်တော့မျိုးမဟုတ်တော့ဘဲနဲ့ဖခင်ရဲ့ prophecy ရောက်လာရင်အယိုးတွေကြွက်သားတွေရှိသမျှအားလုံးလှုပ်သွားပြီးတော့ဝိညာဉ်တော်နဲ့ရှင်မူရတဲ့ခွင့်ဖခင်ကပေးလိုက်မယ် hallelujah hallelujahအာမင်ကျွန်တော်တို့လည်းဘုရားရဲ့နှုတ်ကပတ်တော်ရှိပြီဘုရားသခင်ရှိပြီကျွန်တော်တို့ဒီဘက်ခစ်တော့ဒီဘက်ခစ်ဘုရားရဲ့နှုတ်ကပတ်တော်နားထောင်တဲ့သူတွေတော့မသိဘူးကျမ်းစာတွေကနှုတ်ကပတ်တော်နားထောင်တဲ့ prophet တွေကတော့နှုတ်ကပတ်တော်နားထောင်ရင်လည်းအယိုးတွေလှုပ်လာအယိုးတွေလှုပ်လာတယ်စပြည့်မူးတယ်လို့ပဲမူးလာတယ်ဘုရားအဲ့ပုံစံမျိုးအဲ့ဒီပုံစံမျိုးအဲ့ဒါ public အဲ့ဒါကျမ်းစာနဲ့ညီတယ်သမတရားနဲ့ညီတယ်။ကျမ်းစာထဲမှာ prophet တွေနှုတ်ကပတ်တော်နားထောင်ရင်းနဲ့လှုပ်တာတွေဖြစ်တယ်။မူးတာတွေဖြစ်တယ်။ကျမ်းစာထဲမှာရှိလားဆိုရင်ရှိတယ်။ hallelujah hallelujah နောက်တစ်ခါသင်ဘာလို့လှုပ်လဲမသိရင်ယေရမိ23:9ယေရမိ23:9ကအတိုင်းပဲငါလည်းမပြောတတ်ဘူး။ငါလည်းယေရမိလိုပဲနှုတ်ကပတ်တော်နားထောင်ရင်းနဲ့လှုပ်လာတယ် hallelujahHallelujah. မင်းကတော့ယေရမိမဟုတ်လို့ဖြစ်မယ်။ငါကတော့ယေရမိလိုပဲလှုပ်လာတယ်။နှုတ်ကပတ်တော်နားထောင်ရင်းနဲ့ဘုရားသခင်ရဲ့ဝိညာဉ်တော်ဟာစပြည့်ရဲ့ကဲတော့သင်တို့ရဲ့ခန္ဓာကိုယ်တွေကိုအတ္တတရဲကိုဖြေလာလိမ့်မယ်။ဒီနေ့ Miracle Man ကြီးပဲဖြစ်တာမဟုတ်ဘူး။အယက်ရှိတာပဲမဟုတ်ဘူး။ရေဘူးတွေကစပြည့်ရဲ့ဖြောင်းသွားလိမ့်မယ်။တောက်ရည်တွေစပြည့်ရဲ့ရတာရလာလိမ့်မယ်။ရေတောက်ရင်းနဲ့အဲ့ဒီရေက Mineral Water မဟုတ်တော့ဘူး။စပည့်ရဖြစ်တဲ့ဘုရားခင်ကပြောင်းပလိုက်လိမ့်မယ်။ဘုရားခင်ကဒီနေရာမှာကျွန်တော်ကိုနှုတ်ကပတ်တော်ဆေလုခိုင်းတယ်။အဲ့ဒါဘာလဲဆိုတော့သူ့ရဲ့အသက်သောစပည့်ရကိုဒီနေရာမှာဆေလုမယ်လို့ဘုရားခင်ကပြောတယ်။ Hallelujah ။အချို့တွေနှုတ်ကပတ်တော်နားထောင်နေတဲ့ဒံယေလလိုပဲဖြစ်လာမယ်။ဒံယေလဘယ်လိုဖြစ်လဲ။ဒံယေလ30အငယ်89 1:3ဖို့ဗျာဒိယူပါယုံကိုငါဒံယေလတယောက်တည်းမြင်ရ၏ငါနှင့်အတူပါသောလူတို့သည်မမြင်ရကြ
သူတို့သည်အလွန်ကြောက်ရွံ့တုန်လှုပ်ခြင်းသို့ရောက်သဖြင့်ပုန်းရှောင်၍နေခြင်းကပြေးကြ၏ထိုငါမူကားတယောက်တည်းနေရ၍ထိုကြီးစွာသောယူပါယုံကိုမြင်ရလျှင်ခွန်အားလျော့၍မျက်နှာပြက်လျက်ကိုယ်၌အစွမ်းတတ္တိအလင်းမရှိဖြစ်လေ၏ထိုတို့ရာတွင်ထိုသူ၏စကားသံကိုငါကြား၏ကြားသောအခါမြေပေါ်မှပြက်ဝလျက်မိမောတွေးဝေလျက်နေ၏ထိုသူ၏စကားကိုငါကြားတဲ့အခါမြေပေါ်မှပြက်ဝသွားပြီးတော့မိမောတွေးဝေလျက်နေတယ်ဖခင်ရဲ့နှုတ်ကပတ်တော်နားတောင်တဲ့အခါဘာကြောင့်လူတွေလဲသွားလဲဘာကြောင့်လူတွေတုံလာလဲဘာကြောင့်လူတွေလှုပ်လာလဲဘာကြောင့်လူတွေမူးလာလဲဘာကြောင့်လဲဆိုတော့ဖျားသခင်ရဲ့ကျမ်းစာထဲမှာရှိတဲ့ prophet တွေလဲနှုတ်ကပတ်တော်ကြားတဲ့အခါမှာလှုပ်လာတယ်တုံလာတယ်ဓာတ်လိုက်လာတယ်ပြတ်ဝတ်သွားတယ်လဲသွားတယ်အဲ့ဒါကျမ်းစာထဲမှာတောက်လျှောက်ဖြစ်ခဲ့တာ hallelujah ဖျားရေးကျမ်းအခန်းကြီး1အငယ်19မှာထိုသူကိုငါမြင်သောအခါသေမတတ်ဖြစ်၍ခြေတော်ရင်း၌လဲလျက်နေ၏ထိုသူသည်လက်ရလက်ထောက်ကိုငါအဖို့သို့တင်လျက်ကြောက်ရွံ့ခြင်းမရှိနှင့်ငါသည်အဥဆုံးသောသူနောက်ဆုံးသောသူဖြစ်၏အဲ့ဒါယေရှုဖြစ်တယ်ငါသည်အာလ်ဖာလည်းဖြစ်တယ်အိုမဂါလည်းဖြစ်တယ်ငါသည်အဥဆုံးသောသူဖြစ်တယ်နောက်ဆုံးသောသူဖြစ်တယ်အဲ့ဒီယေရှုကိုမြင်လိုက်တဲ့အခါမှာဘယ်သူမှမတတ်မရနိုင်တော့ဘူးပြလဲသွားတယ်သေမတတ်ဖြစ်ပြီးတော့လဲကျသွားတယ်ဟာလေလုယာဘာကြောင့်ကျွန်တော်ဒီနေရာမှာအချော်တယ်ဖခင်သခင်ကိုတွေ့တဲ့အခါလဲသွားလေဒီမှာယောဟန်လည်းဖခင်ကိုတွေ့တဲ့အခါမှာမတက်မရနိုင်တော့ပြက်လဲသွားလေဟာလေလုယာဒါကြောင့်ကျွန်တော်တို့နှုတ်ကပတ်တော်နားထောင်ရင်းနဲ့ဖခင်သခင်ကဒီနေ့မှာသူနဲ့မျက်နှာချင်းဆိုင်ထိတွေ့ရတဲ့အခွင့်မျက်နှာချင်းဆိုင်ကြုံရတဲ့အခွင့်ဖခင်ခင်ပေးလာလိမ့်မယ်ဒါရင်းနဲ့ပတ်သက်ပြီးကျွန်တော်တို့ကအသားချနေရဒါရင်းနဲ့ပတ်သက်ပြီးတော့ကြောင်ကြည့်ညာမျိုးဟာဘာဖြစ်လဲဘာဖြစ်လဲကိုတမန်တော်ရှင်ပေါ်လူအလင်းတန်းလဲလာပေါ်လူကလဲသွားတယ်ဘေးမှာရှိတဲ့သူလေဟဲ့ဘာဖြစ်တာလဲဘာဖြစ်တာလဲသွားပြန်ပြီတယောက်တည်းကြံခဲ့တာဟိုမှာတမန်တော်ဖြစ်သွားပြီရှာလာပါပါပါဒီမှာရှိတဲ့သူတွေသူများလဲသွားတဲ့ခါသူများတုံသွားတဲ့ခါဘာဖြစ်တာလဲဘာဖြစ်တာလဲကြောင်ကြည့်တဲ့တဲမှာမပါဘဲနဲ့ဖျားခင်တဲ့တင့်ကိုဒီနေ့အဲ့ဒီအတွေ့ကြုံနေတဲ့အဲ့ဒီ encounter မျိုးပေးဖို့တဲ့ယေရှုနာမနဲ့ကောင်းကြီးပေးတယ် hallelujah ရှင်ယောဟန်အခန်းကြီး18မှာယောဟန်18အခန်းငယ်6မှာငါသည်ထိုသူဖြစ်၏ဟုမိန့်တော်မူလေထိုသူတို့သည်နောက်သို့လံ၍မြေပေါ်မှာလဲကြ၏ယေရှုကအဲ့အလယ်မှာရှိတယ်ဒါပေမဲ့ဘယ်သူမှယေရှုမှမယိမ့်မိကြဒါပေမဲ့ယေရှုကသူဘယ်သူလဲဆိုတာကိုထင်ရှားပြီး manifest presence ထင်ရှားတဲ့မျက်မှောက်တော်ပြလဲပြလိုက်ခေါ်အဲ့နားမှာရှိသူတွေမတက်မရနိုင်တော့ဘူးပြလဲကုန်ကြတယ်။ဒီနေ့မှာဘုရားကအဲ့ဒီလိုမျိုး manifest ထင်ရှားတာမျိုးကျွန်တော်တို့ရဲ့အလဲမှာဘုရားခင်ကလှုပ်ချင်။ဘုရားခင်ကဒီနေရာမှာလှုပ်ချင်တယ် hallelujah hallelujah ဒီလူတွေကအနောက်ကိုလန်ကြသွားတယ်။ဒံရီလာကြတော့အရှိတ်ကိုမောက်သွားတယ်။အတူအချို့ကနောက်ပြန်လဲတာရှိလားရှိတယ်ရှေ့ပြန်ပေါက်သွားတာရှိလားရှိတယ်ယေရမိယနှုတ်ကပတ်တော်နားတောင်ပြီးတော့မူးသွားတာနှုတ်ကပတ်တော်နားတောင်ပြီးတော့ရှိတ်ဖြစ်လာတာရှာလာပါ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 ဘုရားပါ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 စံတလာပါပါယာဟာလေလုယာဟာလေလုယာဒါကြောင့်သင်ရဲ့တတမှာဖယားနဲ့ထိတွေ့တဲ့ကအဲ့ဒီလိုအတွေ့အကြုံတွေရလာရင်လူတွေဘလို့ကဲ့ရဲ့ပြစ်တင်တယ်လုံးဝမရက်ပလိုက်နဲ့လုံးဝမလွဲဘူးလုံးဝမမားဘူးလုံးဝစံစားနဲ့ညီတယ်ဆိုတော့ကိုအားလုံးကိုသင်တော်တကူလို့ချီးကျခြင်းနဲ့ hallelujah hallelujah woo woo hallelujah hallelujah ဒါကြောင့်သင်ဘုရားမှာဖယားသခင်နဲ့ရင်မူးတာတွေဖယားသခင်နဲ့ထိတွေ့တာတွေကိုတိုက်တဲ့သူကဲ့ရဲ့ပါစေစိုက်တာပြောသင်မရနဲ့သင်မရနဲ့သင်ဆက်တော်မင်းဖျားရဲပဒပြီအရှင်လိုပဲစယူနေအောင်စစ်ချနေအောင်ဟာလေလုယာနောက်တနေ့မှာရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး9မှာအခန်းငယ်14လောက်မှာထို့သောဖျားသခင်ဤအိမ်တော်သည်ထာဝရဖျားဤဘုံတော်နှင့်ပြည့်လျက်မိုးတိမ်တော်ကြောင့်ရေပရောဟိတ်တို့သည်အမှုတော်ကိုဆောင်ရွက်လျက်ရရွေမနေနိုင်ကြ
Hallelujah. Amen. Hallelujah. Da jao. Chano lo ye. Di niya ma phaya chwa la ye. Phaya bong yao la ye. Chano lo. Phile phita ma shi de bong sa ni phila de ka. So yin siya le ma lo bu. Say piya siya le ma lo bu. Chao siya le ma lo bu. Kei yin siya le ma lo bu. Aite ma chano lo si miyo lai po be. Ba jao le so phaya ta kin ye bong la ye. Da di ha. Chansa re ka property tui. Kongi ma tui. We miya lu ya. Deo na deo. เมนูอ่ะบ่รู้ผิดนะงารุงอ่ะดิรู้ผิดเมนูอ่ะบ่รู้ผิดเลยวิญญาณรู้อ่ะตรุแล้วไอ้ไตไม่ผิดแก่ล่ะฮาเลลูยาตรุเอลูไปพยาธิคินเนี่ยบ้งยောက်ลาได้กะจုံณีจ้าปုံสันนี่บ่ถูกต่อเวปုံสันอัตติตินุก็พ่นปะลาบาสิฮาเลลูยาอาเมนตะบาวะหล่นเนี่ยพยาธิคินเนี่ยทินชาจิ้นผิดเลย ဘုရားသခင်ရောက်လာတဲ့ခါယေရမိကနှုတ်ကပတ်တော်နားထောင်တယ်ပရောဖက်သတင်းစကားကိုသူကြားလိုက်တဲ့အခါမှာစပြည့်ရာနိုင်တော်သူကဲ့သို့ဖြစ်လာတယ်။သူကမနိုင်တော့ဘူးစပြည့်ရာသူ့အနိုင်ယူသွားပြီသူရေးလေဘုရားသခင်ရဲ့အရှိမရှိတာ။သူရဲ့အရိုးတွေအကုန်လုံးကရှိတ်ဖြစ်တယ်လို့ပြောတယ်။ဘာမှကျမ်းစာမှာလှုပ်ရှားနေတယ်လို့ပြောတယ်။ရှိတ်ဖြစ်နေတယ်ဟာလေလုယာ။ဘာဖြစ်လို့လဲဆိုလို့ရှင်ဘုရားရဲ
တော်တမိုင်းမှာကျွန်တော်တို့လူ၄ယောက်လောက်ကျေးဇူးပြုရဲ့တမန်တော်ခစ်ပြီးတဲ့အခါမှာအသင်းတော်ကအမှောင်ကျသွားတယ်ဘာဇန်တိုင်းအင်ပါယာပေါ်လာတယ်ရောမအင်ပါယာကနေပြီးအဲ့မှာအသင်းတော်ဆိုတာဘာအသင်းတော်ပေါ်လာလဲဆိုတော့ Roman Catholic အသင်းတော်ရောမအင်ပါယာကနေပြီးတော့အုပ်ချုပ်လာရင်းနဲ့နောက်ပိုင်းမှာအသင်းတော်ဆိုပြီးတော့ကမ္ဘာ Satellite Church ဘာပေါ်လာလဲဆိုတော့ Roman Catholic အသင်းတော်ပေါ်လာတယ်အဲ့ဒီကနေပြီးတော့ AD 1500ကျော်လောက်မှာဘုရားသခင်ကမာတင်လူသားဆိုတဲ့ပုဂ္ဂိုလ်ပေါ်လာပြီးတော့သူဟာပုပ်ယဟန်မင်းကြီးတယောက်ဖြစ်တယ်ဖွင့်ပြချက်ရပါတယ်အဲ့ဒါပါလေဂျေဇူးတော်အဖြစ်ကယ်တင်ခြင်းရတယ်ကျမ်းစာကိုယ်တိုင်ဖတ်လို့ရတယ်ဘာမှငါတို့ကိုယ့်ရဲ့ကုသိုလ်ကြောင့်ကယ်တင်ခြင်းရတာမဟုတ်ဘူးငါတို့ဂျေဇူးတော်တသက်ကြောင့်ယေရှုအသွေးကြောင့်ဆိုပြီးအဲ့ဒီမှာဘာပေါ်လာလဲဆိုတော့ Protestant ဆိုတဲ့ဂိုင်းကနပေါ်လာတယ်အဲ့ဒီ Protestant ရဲ့အောက်မှာဘာတွေပေါ်လာလဲဆိုတော့ Presbyterian တွေအဲ့ဒီမှာ Lutheran Church တွေ Baptist Church တွေအဲ့မှာဟာငါတို့ဒီနှစ်ပေါင်းများစွာယေတွေပဲဖြန်းခဲ့တာဘယ်ဟုတ်မလဲကျမ်းစာထဲမှာယေရှုကခမဲတော်တာတော်တန်ရှင်တော်ဝိညာဉ်တော်နာမ၌ဗတ္တိဇံကိုပေးရမယ်လို့ပြောရတဲ့အဲ့မှာသူစပြီးတော့အဲ့ဒီမှာ Protestant ကပါလဲဆိုတော့ Christian အသစ်ပြုပြင်ခြင်းဘာသာကို Hallelujah အဲ့ခါမှာယေနေချင်းပေးတာတွေပေါ်လာတယ်ဒါဘုရားသခင်ကတစ်ခုပြီးတစ်ခုပျောက်သွားတဲ့အရာတွေကိုပြန်ပေါ်လာဖြစ်တယ်ယေနေချင်းပေးတာပျောက်သွားတယ်ပြန်ပေါ်လာတယ်ဂျေဇူးတော်ကြောင့်ကယ်တင်ခြင်းရတာပျောက်သွားတယ်ပြန်ပေါ်လာတယ်ဒါနဲ့ဒါမကဘဲနဲ့အဲ့ဒီ1500ကျော်နေမကဘဲနဲ့1900လောက်လဲရောက်လဲရောက်တော့ဘာပေါ်လာတော့လဲဆိုလို့ရှိရင်သူဟာပင်တေကုတ်တေအသင်းတော်ဘာဘာပြောင်းနေလဲဆိုတော့ယေနှစ်ချင်းပေးတာတော့ဟုတ်ပြီယောဟန်ကပြောတယ်ငါနောက်ကြွလာတဲ့သူကတာ၍မင်္ဂလာရှိမယ်သူဟာငါယေထဲမှာပဲဗတ္တိဇံပေးတာသူလာရင်ငါနောက်ကြွတဲ့ယေရှုလာရင်တန်ရှင်းသောဝိညာဉ်တော်နဲ့၎င်းမီးနဲ့၎င်းဗတ္တိဇံကိုပေးမယ်အဲ့ဒါနဲ့ဖွင့်ပြချက်အစ်စ်ရပြီးနောက်တယောက်ကဝိညာဉ်ဗပ္တိဇံဆိုပြီး Charles Parham ဆိုတဲ့ဆရာကြီးကတရားဟောလာတယ်။အဲ့ဒီခါမှာ Azusa American နိုင်ငံမှာ노ထားမှုတွေဖြစ်ပြီးလူတွေဟာအဲ့ဒီဝိညာဉ်ဗပ္တိဇံကိုရရင်နဲ့အခြားသောဘာသာစကားတွေ Igara Baba Baba Shandara Baba တယုတ်တယုတ်လို့ရတယုတ်ပြီးမှသာသနာပြုအချို့ကလည်းဘာသာစကား India ရ India မှာသာသနာပြု Igara Baba Baba Shandara Baba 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 Shandara အဲ့မှာဘာဖြစ်လာလဲဆိုတော့ဒီမှာတုန်းကတော့ Protestant ခရစ်ယာန်ရဲ့အယူဝါဒကိုဖခင်ရဲ့နှုတ်ကပတ်တော်နဲ့ညီသူဟာပြန်ပြီးတော့ယေနေချင်းမင်္ဂလာရှိတယ်ဂျေဇူးတော်ကြောင့်ကယ်တင်ခြင်းရတယ်ဒါပေမဲ့ Protestant ကနေတည်းကပန်တီကော်စေထက်ထွက်လာသူကိုသူအရှိရအဖွဲမကြိုက်သူကိုဒီအဖွဲနဲ့ကအဆင်မပြေတော့ဘူးသူကအဲ့ဒီကနေပန်တီကော်စတေကအခြားသောဘာသာစကားတွေပြောဝိညာဉ်ဗတ္တိဇံခံလဲခံရောဖခင်တခင်ကနောက်တစ်ခုထပ်ပြီးတော့ပျောက်သွားတဲ့အရာကိုထပ်ပေါ်လာတယ်အဲ့ဒါဘာလဲဆိုတော့1960မှာဘာပေါ်လာလဲဆိုတော့charismatic renewal ဆိုပြီးတော့ pin charismatic ဆိုတဲ့အတိတ်ပဲ charisma ဆိုတာဝိညာဉ်စုကျေးဇူးကိုပြောတာဝိညာဉ်စုကျေးဇူးနဲ့တွားတဲ့ခရိယန်ဂိုင်းကနာတွေဆိုပြီးတော့ပေါ်လာတယ်တကယ်တမ်းတော့ဂိုင်းကနာပေါ်တာမဟုတ်ဘူးဖခင်ကပျောက်သွားတဲ့ဟာတွေကိုတစ်ခစ်ပြီးတစ်ခစ်ပြန်ထူထောင်တာ
ဟိုမှာယေနေချင်းမင်္ဂလာနဲ့ကျေးဇူးတော်တရားပြောက်သွားတယ်ပြန်ထူထောင်တယ်ဒီမှာဝိညာဉ်ဗတ္တိဇံပြောက်တယ်ပြန်ထူထောင်တယ်ဒီမှာဝိညာဉ်စုကျေးဇူးတွေပြောက်တယ်ပြန်ထူထောင်တယ်ဖခင်ကတခစ်ပြီးတခစ်ပြန်ထူထောင်လာတယ်အဲ့ခါမှာကာရစမက်တစ်ကနည်းနည်း over ဖြစ်တော့ तू ကသိသဘောမကျတော့ तू ကစုကျေးဇူးတွေနဲ့အနာငိမ့်မဲ့နမိတ်လက္ခဏာလုံးမဲ့ပရောဖက်ပြုမဲ့အထူးသဖြင့်တော့သူခင်မှာ1960ကရိုမန်ကက်သလစ်မိန်းလိုင်းချာချ်တရားကာရစမက်တစ်ပြောင်းသွားတာ1969လဲရောက်တော့တခြားမိန်းလိုင်းချာချ်တွေပရိုတက်စတန်အသင်းတော်တွေကဘာဖြစ်လာလဲဆိုရင်အဲ1969မှာစုဂျေဇုနဲ့သွားတဲ့အသင်းတော်တွေဖြစ်ကုန်တာပျောက်သွားတာအသင်းတော်တွေမှာပျောက်နေတဲ့စုဂျေဇုတွေပြန်ပေါ်လာတာပေါ်လဲပေါ်1960မှာဒီမှာဖြစ်ခဲ့တဲ့အခြားသောဘာသာစကားပြောတဲ့노ထမှုက1980မှာလူပေါင်းတန်း20ကိုကူးဆက်သွားပြီး1990မှာ382တန်းကိုကူးဆက်သွားပြီးအခု2000ကျော်လဲရောက်တော့ကာရစမက်တက်တွေမကောင်ဒီမှာဘုန်းတော်နဲ့လဲသွားတယ်ပရိုဖက်တစ်နဲ့လဲသူကသွားတဲ့သူတွေကထထွက်လာတယ်ဒီမှာတော့ကြာတော့အနာရောဂါငြိမ်းခြင်းယေရှုနာမ၌ကျမ်းပါစေထားတော့လမ်းလျှောက်တော့အဲ့ရကိုဆောင်ရည်လမ်းသွားတော့အဲ့ဒါဒီမှာကာရစမက်တစ်အနာရင်းငိမ့်တဲ့နမိတ်လက္ခဏာလုပ်တဲ့တည်တဲ့သူတွေပြန်ထလာတယ်ကာရစမက်တစ်တွေပြန်ပေါ်လာတယ်အဲ့ဒါခိုင်းကနာတွေအကွဲတွေတင်တဲ့ရံဖြစ်ဖို့ပြန်ပေါ်လာတာမဟုတ်ဘူးအဲ့ဒါတွေကဘုရားသခင်ကတမန်တော်လက်ထက်မှာပျောက်ခဲ့တာတွေကိုပြန်တူဖော်နေတာအခုလည်းကြောင်း2019လဲရောက်လဲရောက်တော့သူကလာပြီသူကလာပြီအရှင်တော်ကတော့မချမ်းမာတဲ့သူတွေထွက်ခဲ့မချမ်းမာတဲ့သူတွေထွက်ခဲ့1900နဲ့2019လဲရောက်လဲရောက်တော့တတိယလိုင်းမှာဘာယောဂါရှိတယ်ဟောနောက်ဆုံးလိုင်းမှာဘာယောဂါရှိတယ်အလဲလိုင်းမှာဘာပြဿနာရှိတယ်နားမချတဲ့သူရှိတယ်မျက်လုံးမကောင်းတဲ့သူရှိတယ်ဒါအဲ့ဒီမှာ तू ကဘာနဲ့လာပြီလဲဆိုတော့ထိုးထွင်းခြင်းနဲ့ရောကာရစမက်တစ်က renewal ပြီးတော့နောက်ထပ် renewal ထပ်ရောက်လာ hallelujah ဒါကြောင့်ယေရှုကစပီးအသက်ကိုပေးခြင်းနဲ့ကျွန်တော်တို့ရဲ့ DUMC လဲ renewal စပီးဘူးလဲပလာရမယ်ဖရာသခင်2020မှာလုံးပဲဖိတ်တယ်ကိုရောရဲ့ဘူးတင်ရမတော်သားမှာကိုရော hallelujah ပါလို့ဒီမှာရက်သွားမှာလဲပါလို့ဒီမှာရက်သွားမှာလဲရှောဟန်ဒီရှေးနိုင်ပါရီဇံပေးတယ်ဒါပေမဲ့မကြမမြင်မီငါခမဲတော်ရဲ့ဂရိရှိတိတိုင်းငါပြုံးမယ်ငါဒီတင်းတော်ကိုတန်ရှင်းသောဝိညာဉ်တော်၌ပါရီဇံကိုပေးမယ်ဒီမှာဘာဖြစ်လို့ဟိုဘက်မှာရက်သွားမှာလဲဘာဖြစ်လို့ဒီလောက်နဲ့ရှခရဘာဘာဆန္ဒလာဘာဘာဆန္ဒလာဘာဘာဟိုလူနာကြားလာပြီဒီတိုင်းပဲဟိုရဘာကဆန္ဒရဘာဘာဟိုရဘာဘာဟာလေလုယာဘာလို့အဲ့လောက်ပဲလဲဒီမှာအနာရောဂါငြိမ်းခြင်းယေရှုနာမ၌ထာဝရလမ်းသွားလို့ Hallelujah မလဲရောက်လဲရောက်အောင်ဘသူယောဂရှိလဲမလာတော့အင်ကြီးအပြာရောင်နဲ့အင်ကြီးအနီရောင်နဲ့အင်ကြီးဘာရောင်နဲ့ဘာယောဂရှိတယ်ဘယ်နဲ့လိုင်းရောက်မှာမင်းရဲ့နာမည်ကဘာသွက်လာပြီသူတို့ကသူ Jesus တောင်တဆင်ပြီးတဆင်တက်လာ။ဘယ်နှယောက်ကဒီဘက်မှာကြံခဲ့ပြီလဲ။တဆင်ချင်းဒီမလာနဲ့တော့ခုံကြီးလာခဲ့တော့ဒီဘက်ထိတ်ခါတဲ့။ဘိနာတကယ်ကြုံပြော။ဟိုဘက်ထိတ်ကနေဒီဘက်ထိတ်ကိုခုံပြီးတော့။ Woo! Woo! Hallelujah! Hallelujah! ဘာပြလို့ကြံခဲ့မှာလဲကျွန်တော်တို့။Hallelujah. Woo! ဘုရားသခင်ကစပည့်အစ်စ်ကိုပေးခြင်းတယ်။ဘာပဲလို့စပည့်အဟောင်းနဲ့ကြာနေပါလဲ။ဆရာတပါးကပြောလဲဆိုတော့ကျွန်တော်ရှိလာခဲ့တဲ့ဆရာ David Hazard ကဘာပြောပြလဲဆိုလို့ရှိရင် Revival ဆိုတာ Renewal ဆိုတဲ့အစ်စ်ပြုပြင်ခြင်းမရှိရင်အနေရကြီးတယ်။ကျွန်တော်တို့ Revival ဒီလောက်နဲ့မရဘူး။အစ်စ်ပြုပြင်မယ်။ကျွန်တော်တို့ရဲ့ဘူးကိုအစ်စ်ပြုပြင်မယ်။စပည့်အစ်စ်ကိုစောက်ကြိုင်မယ်။2018တုန်းက DUMC မှာဖြစ်ခဲ့တဲ့ Science and Wonder တဲ့2019 December 2020မှာ
ဟာလေလုယာဟာလေလုယာဟာလေလုယာအရင်တော့ဟာလေလုယာငါကအခုဆိုခြောက်ကမကြမ်းခဲ့အရင်တော့အာမင်တွင်အာမင်နောက်ကကြအာမင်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 ဝိုးအဲ့လောက်ပဲမဟုတ်ဘူးအဲ့လောက်ပဲမဟုတ်ဘူးနမိတ်လက္ခဏာတွေကလည်းအရင်ထက်လာတယ်အရင်တော့အနာငြိမ်းချင်းအရင်တော့ကခြေတော့ဘယ်နဲ့ညာမကြီးတာတွေညှိကြတယ်နောက်ပိုင်းလည်းကြောင့်ညှိတဲ့နှချောင်းမှာထက်ရှည်အောင်ထက်လုပ်လာတယ်ရှာလာပါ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 ဟာလေလုယာ ဘာနေရောစပြည့်ရဲ့အစ်စ်ကိုတောက်ချင်မြေကြီးကစပြည့်မဟုတ်ဘူးကောင်းငင်ကစပြည့်ယေရမိတောက်လိုက်တဲ့စပြည့်ယေရမိနှုတ်ကပတ်တော်နားထောင်ရင်တောက်လိုက်တဲ့စပြည့်ဘာနေရောတောက်ဖို့တောက်မလဲလို့ဟာလေလုယာစစ်သည့်ပြင်ဆင်ပါအာမင်ဟာလေလုယာယောဟန်ခန်းကြီးနှစ်မှာယောဟန်ခန်းကြီးနှစ်မှာအငယ်တက်မှာယေရှုနဲ့တပည့်တော်တို့လည်းထုတ်ပွဲသို့ခေါ်ပင်ကြ၏ ငယ်သုံးစပြည့်ကြီးကုံတော်ကယေရှုကြီးမေတော်ကစပြည့်ကြီးမရှိဟုကြားပြော၏အငယ်လေးယေရှုကလည်းအချင်းမိမ့်မှသင်သည်ငါနှင့်အဘယ်သို့ဆိုင်သနည်းငါအချိန်ဘယောက်သည်โอเคတမန်တော်အခန်းကြီး2လဲရောက်ကောယေရှုကဝိညာဉ်ဗတ္တိဇံပေးတဲ့သူယေရှုလည်းဝိညာဉ်ဗတ္တိဇံပေးရောတမန်တော်တွေအကုန်မူးကုန်ကြမူးလည်းမူးရောပဝန်းကျင်အားလာပြောပြီတမန်တော်နှစ်အငယ်73မှာလာပြောတာ တမန်တော်ခန်းကြီးနှစ်အခန်းငယ်73မှာလူချို့တို့ကဤသူတို့သည်ချို့သောစပြည့်ရင်နဲ့ပြေဝသည်ဟုကဲ့ရဲ့ပြောဆိုကြ၏ချို့သောစပြည့်ရင်နဲ့သူတို့ဟာပြည့်တယ်လို့ကဲ့ရဲ့ပြီးပြောတာဘာလို့လဲတူနေလို့ဘေးနာသူပြောမင်းလဲအကဲ့ရဲ့ခံရဖို့များတယ်ဘာလို့ဆိုတူနေလို့ဟာလေလုယာဒါပေမဲ့ မြေကြီးပေါ်ကစပြည့်ရမဟုတ်ဘူးကောင်းကင်ကလာတဲ့စပြည့်ရင်နဲ့ဖျားခင်ကဖြေးပလိုက်တာဒါကြောင့်အငယ်73မှာပေတရုကထပြီးသင်တို့ဆိုသည်တိုင်းငါတို့သည်စပြည့်ရင်နဲ့ယဉ်မှုကြသည်မဟုတ်အဲ့ကမှာထပဲတစ်နှစ်သုံးပေတရုသည်ထလျက်ထိုသူတို့ကိုကျေတော်အတန်နှင့်ဟောပြောသည်ကယေရုရှလင်မြို့သားတို့နှင့်ယူဒလူအပေါင်းတို့သင်တို့သည်ဤအရာကိုသိမှတ်၍ ငါစကားကိုစိတ်စိတ်နာခံကြလို့အငယ်ဆက်ငါယခုအချိန်ကနနက်တစ်ချက်တီးအချိန်သာရှိသည်ဖြစ်၍သင်တို့ထင်သည်အတိုင်းဤသူတို့သည်ယဉ်မှုကြသည်မဟုတ်ဟာလေလုယာဤအရာကပရောဖက်ယောလာဟောပူသောအရာဖြစ်သည်အငယ်ဆက်ခုနှစ်ဟောပူသောချက်ကနောင်ကာလ၌လူမျိုးတကာတို့ဘော်သို့ငါဤဝိညာဉ်ကိုငါသွန်းလောင်းပြီရပြီဒီလူတွေရှိတ်လာတာ ဒီလူတွေမူးလာတာမြေကြီးပေါ်ကစပြည့်အကြောင်းမဟုတ်ဘူးကောင်းကင်ကလာတဲ့နောင်ကာလလူမျိုးတကာတို့ပေါ်သူငါဤဝိညာဉ်ကိုငါသွန်းလောင်းမယ်ဆိုတဲ့စပြည့်ရောက်လာတဲ့အတွက်ဒီလူတွေဝမ်းမြောက်ရှင်လန်းခြင်းတွေရောက်လာတယ်ဒီလူတွေရဲ့တက်တာထဲမှာဒါ sign ဖြစ်တယ်ကျွန်တော်တို့ရဲ့အသင်းတော်မှာနောက် movement အတွက်ကျွန်တော်တို့အားလုံးပြန်ပြီးအဲ့စပြည့်ကိုပြန်တောက်ဖို့လိုတယ်အဲ့စပြည့်ထဲမှာနေတတ်ဖို့လိုအပ်တယ်အဲ့ဒီဝိညာဉ်တော်အထဲမှာကျွန်တော်တို့ကူးပြောင်းသွားဖို့လိုအပ်တယ် ယောရှုမဆာခန်းကြီး3အခန်းငယ်9လောက်ပါခါနန်ပြည်ကိုဝင်ဖို့ဆိုတာအာဗြဟံလက်ထက်ကလေးကအိမ်မက်ဖြစ်တယ်အာဗြဟံကိုအဖျားခင်ကပြောမင်းအခုနေတဲ့ဧည့်သည်ဖြစ်တဲ့ဖြစ်လျက်နေတော်ပြည်ကိုမင်းနဲ့မင်းရဲ့အမျိုးသားချင်းအားလုံးတို့ကငါအပိုင်ပေးမှာလွန်ခဲ့တဲ့နှစ်ပေါင်း2000လောက်မရှိဘူးလွန်ခဲ့တဲ့နှစ်ပေါင်း900နှစ်ပေါင်း900က ဘိုးဘေးတွေမြင်ကျင်ခဲ့တဲ့ပရိုဖက်စီယောရှုအခုဘာပြောလိုက်လဲဆိုတော့ငါတို့မနက်ဖြန်နေ့စမြင်ရတော့ငါတို့မနက်ဖြန်နေ့မှာအံ့ဖွယ်တော်အမှုအဲ့အံ့ဖွယ်တော်အမှုကငါတို့ဘိုးဘေးတွေတွေ့ကျင်ခဲ့တဲ့ revival ငါတို့ဘိုးဘေးတွေမြင်ကျင်ခဲ့တဲ့노ထမှုငါတို့ရဲ့အရှိတခင်မှာကက်သရင်ခူမန်တို့ဆရာကြီးတွေမမြင်လိုက်ရတဲ့노ထမှုစမိတ်ဝေကေဘောတို့ကဘာကျော်နာမည်ကြီးနာမည်လက္ခဏာလုပ်တဲ့ဆရာကြီးတွေမမြင်လိုက်ရတဲ့노ထမှုအခုအဲ့ဒီ노ထမှုကငါတို့မနက်ဖြန်နေ့ဆိုရင်ရောက်တော့မယ်ငါတို့နီးတယ်ပြီနီးတယ်ပြီဖြစ်တဲ့အတွက်
ငါတို့ဘာလုပ်ကြမလဲငါတို့အခုချိန်မှာငါတို့အတ္တတော်ကိုတန်ရှင်းခြင်းနဲ့ငါတို့ပြင်ဆင်ကြရအောင်ဘာလို့ဆိုမနှက်ဖြန်နေရောက်ပြီဆိုရင်ငါတို့ရဲ့အတ္တမှာဘုရားကမမြင်ဘူးသေးတဲ့ဘိုးဘေးတွေမျောလင်းတောင်းတာခဲ့တဲ့ကြီးမားတဲ့အရှင်ဟုံးကြီးပရိုဖက်ဆီကြီးပြည့်စုံတော့မယ်ဒီ UMC မှာကျွန်တော်တို့ပရိုဖက်တွေများစွာဆရာတွေများစွာကြီးညာတဲ့ပရိုဖက်ဆီတွေနီးကပ်နေပြီဒါကြောင့်မလို့ကျွန်တော်တို့လူငယ်တွေဒီမှာရှိတဲ့အသင်းသားတွေကျွန်တော်တို့ယုံကြည်သူတွေအားလုံးအဲ့ဒီ prophecy ကကတ်နေပြီဖြစ်တဲ့အတွက်ပြင်ဆင်ရအောင်အားလုံးပဲပြင်ဆင်ရအောင်ပြင်ဆင်ရအောင်နောက်လာမယ့်ဖခင်ရဲ့စပည့်ရဲ့အသင်းမှာ creative miracle တွေပါတယ်လမ်းမပြီးမှကျွန်တော်တို့လက်ချောင်းထွက်လာအောင်မြင်ရတယ်လက်ချောင်းပြတ်တာပြန်ထွက်လာဘဝတဘဝလုံးမှာတချောင်းပဲတွေ့ဘူးအဲ့ဒီမဲ့အခုထပ်တွေ့ရတော့မယ်လက်တောင်စစ်တီရောလက်မောင်းနေလဲထွက်မယ်ခြေတလုံးနေလဲထွက်မယ်နောက်လာမယ့်စပြည့်အသက်ထဲမှာအဲ့ဒီ anointing အဲ့ဒီဘိတ်သိချင်းပါနေတယ်ကျွန်တော်တို့ဒါကြောင့်အဲ့ဒီ anointing ကိုကျွန်တော်တောက်ဖို့အတွက်လိုအပ်တယ်ဘာလို့လဲနောက်လာမယ့်ဘိတ်သိထဲမှာအဲ့ဒါပါနေတယ်ပေတရုတောက်လိုက်တဲ့စပြည့်အသက်ထဲမှာလူ3000တရားတပွဲတည်းနဲ့ပြောင်းလဲတဲ့ဘိတ်သိပါနေတယ်ပေတရုတောက်လိုက်တဲ့စပြည့်ရဲ့အသက်ထဲမှာတင့်တဲ့တကားမှာယေရှုလက်ထက်ကလေးကထပြီးလမ်းမလျှောက်တဲ့သူကပေတရုလက်ထက်မှာထလမ်းလျှောက်ပြီးတော့လူအယောက်9000တနေတန်းနဲ့ပြောင်းလဲတယ်။အဲ့ဒါစပြည့်ရဲ့အသက်ထဲမှာပါနေတယ်။ဘုရားကအရင်တောက်ခဲ့တဲ့စပြည့်ရဲ့မကဘူးအသက်တော်စပြည့်ကိုသင်တို့ပေးခြင်းနဲ့။အဲ့ဒီအထဲထဲမှာဩဇာအာဏာတွေပါနေတယ်။အဲ့ဒီထဲမှာဘာသာရေးခေါင်းဆောင်ဖြစ်တဲ့ရှောလူကတမန်တော်ပေါ်လူဖြစ်လာတယ်။အဲ့ဒီအတဲမှာနိုင်ငံရေးခေါင်းဆောင်တွေဖြစ်တဲ့ကော်နေလီတို့ကတရားဟောနေရင်အခြားသောဘာသာစကားတွေထပြောခေါ်တယ်။ဒါကြောင့်မလို့ကျွန်တော်တို့အထက်တောက်မဲ့စပြည့်ရဲ့အသက်ထဲမှာကျွန်တော်တို့တောက်တဲ့ new wine စပြည့်ရဲ့အသက်ထဲမှာဘုရားက influence တွေပါလာတော့မယ်။လွှမ်းမိုးမှုတွေပါလာတော့မယ်။နိုင်ငံရေးတွေစီးပွားရေးတွေမှာလွှမ်းမိုးတဲ့ဗိသိက်တွေပါလာတော့မယ်။လုပ်ငန်းရှင်တွေဖြစ်မဲ့ဗိသိက်တွေပါလာတော့မယ်။ဒါကြောင့်ကျွန်တော်တို့ကအခုချိန်မှာငါတို့မျော်လင့်တောင်းတခဲ့တဲ့ prophecy ကြီးကအရှမ်းနီးကပ်နေပြီဖြစ်တဲ့အတွက်ဘာလို့တန်ရှင်းခြင်းနဲ့ပြင်ဆင်ရအောင်ဘာကြောင့်လဲအကြောင်းမူကားမနှက်ဖြန်နေနိုင်ထာဝရဘုရားသည်သင်တို့ရှင်းမောင်း၌အံပွေတော်မူတော်ကိုပြုတော်မူလိမ့်မယ် hallelujah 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 ဒါကြောင့်ကျွန်တော်တို့လာမယ့် new season အတွက်ကျွန်တော်ပြင်ဆင်ရမယ်ဟောပြင်ဆင်ရမယ် hallelujah ကျွန်တော်တို့အဲ့ဒီခါမှာခံလန်ပြည်တဲ့ရောက်တဲ့ခါသူတို့ဘာမစားကြတော့လဲဆိုတော့သူတို့မန္နာမုတ်ကိုသူတို့မစားကြတော့ကောင်းကင်ကမန္နာမုတ်ပြတ်သွားပြီသူတို့ဘာစားစားလဲခါနဲ့စပါးကိုစားစားဘုရားခင်ကစပါးအသစ်တွေစားပေးလာတယ်ဘုရားခင်ကကျွန်တော်တို့စပါးအသစ်တွေစားပေးလိမ့်မယ်သင်ပေါ်မှာလာမယ့်ကောင်းကြီးနဲ့ဝင်ငွေတွေကအရင်အင်ခန်းတွေမဟုတ်တော့အင်ခန်းအသစ်တွေလာတော့မယ်ဘုရားခင်ကစပါးအသစ်ကိုသင်တို့ဘုရားခင်ကစားတယ်ခွင့်ပြုဖိုက်ထဲကိုဝင်နေကြအစားတောက်တွေကအရင်တော့သွားသွားစားနေကြဆိုင်မဟုတ်တော့ဖိုက်ထဲကိုဝင်လာတဲ့အစားတောက်တွေကအစားအစာတွေအရာသားတွေအကုန်လုံးဈေးနှုန်းတွေအားလုံးပြောင်းသွားပြီဒါကြောင့်မလို့ new season is coming for you ဒါကြောင့်သင်နဲ့ကျွန်တော်စတင်ပြီးပြင်ဆင်ပါစတင်ပြီးဖျားအောင်ဆောင်ပါစတင်ပြီးဖျားတာချင်းငါကြပါ hallelujah ဘာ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 ရှန်တာလာဘာဘာယာ hallelujah ကျွန်တော်မြင်နေရတယ်ကျွန်တော်သင်သားတွေ2020မှာ fly တော့မယ်ပြန်တန်းတော့မယ်လေရင်ပြန်တန်းတော့မယ်လေရင်စီးတော့မယ်သွားကြတော့မယ်ခရီးတွေသွားတော့မယ်ဖျားခင်အအောင်ပဲသုံးတာတွေဖြစ်လာတော့မယ်ကျွန်တော်ထပ်ပေးပါခွန်းသောမီရာကယ်ဆိုင်ဆန်ဝန္ဒာအသတိခရီးအက်တီးမီရာကယ်တွေပွားတွေပြန်ထွက်လာတာတွေမျက်လုံးတွေပြန်ထွက်လာတာတွေနှရွက်တွေပြန်ထွက်လာတာတွေကျွန်တော်တို့စနေပြီဖြစ်တယ်ဒါကြောင့်စံကကြပါအားလုံးပဲယောလအခန်းကြီးတက်မှာအခန်းငယ်9မှာတေတောက်ကျူးတို့နိုး၍ငိုကြွေးကြလော့စပြေရေကိုတောက်ကျူးတော်သူတို့ပင်တို့တောက်ရန်ချိုးသောစပြည့်ရဲ့ပြတ်သောကြောင့်ငိုကြွေးမိတန်းကြလော့ prophecy prophet ပြတဲ့ဖြစ်တဲ့စပြည့်ရဲ့အသစ်တွေစတင်ငိုကြွေးရမယ့်အချိန်ကျွန်တော်တို့တင်းတော့မှာစပြီဖြစ်တဲ့စပြီဖြစ်တဲ့စပြီဖြစ်တဲ့ new wine new revival ကျွန်တော်တို့ရဲ့ရှိကိုရောက်လာတော့မယ်ကျွန်တော်တို့အရှင်အဟောင်းထဲမှာမချင်လေတော့ဘူးစပြည့်ရဲ့ဘူးအစ်ပြောင်းမယ်ဘူးတက်ပြောင်းမယ်ဘာလို့လဲအသက်တော်စပြည့်ကိုထဲ့ခြင်းလို့ဖြစ်တယ်စတင်ပြီးငိုကြွေးရမယ့်ချိန်ရောက်ပြီစပြည့်ရဲ့အတွက်ငိုကြွေးရစပြည့်ရဲ့အတွက်အစားရှောင်ရမယ်စပြည့်ရဲ့အတွက်ဖျားနဲ့မျက်နှာဖျားမျက်နှာရှာပြီးအချိန်ပေးရမယ်အဲ့ဒီစပြည့်ရဲ့မချခင်ရောက်လာတော့မှကျွန်တော်တို့ရှိပါအဲ့ဒီစပြည့်ရဲ့ရောက်လာရင်ဩဇာအာဏာအသက်တွေပါတယ်အဲ့ဒီစပြည့်ရဲ့ရောက်လာရင်ဝင်ဝေအသက်တွေပါလာမယ်
အစ်စပြေရောက်လိုက် Science and Wonder Miracle အစ်တွေပါလာမယ်အဲ့ဒါဖိတ်တိတ်ချင်းအစ်စ်ဖြစ်တယ်အစ်စပြေရောက်လိုက်လူ3000တကားလည်းပြောင်းလဲတယ်အစ်စပြေရောက်လိုက်လူ5000တကားလည်းပြောင်းလဲတယ်ဒါကြောင့်မလို့ကျွန်တော်တို့စပြေရပြတ်နေပြီငိုချွေးကြလို့စပြေရဖို့အတွက်ငိုချွေးပါအချို့ဇာတိပဂတိလူဟာစဉ်းစားမယ်ဘလို့တောင်းပါလို့ခုနတချို့တွေတောင်းနေကြအခုလည်းတချို့တွေတောင်းနေကြချို့တွေတောင်းနေကြဒီထဲမှာပဲတောင်းနေဟာလေလုယာယေရှုကရှမာရိမျိုးသမီးကိုပြောတယ်ရေပေးမယ်ရေပေးမယ်ရေပေးမယ်လို့ပြောတယ်ရှမာရိမျိုးသမီးကိုဘုရားရှိလေကိုတော့ကျမတော်ရေဦးပါတယ်ကိုတော့ဘာဦးမှမပါဘုရားရှိကိုတိုက်ပါတယ်သင်မမြင်ရတဲ့နေဘုရားရှိကိုတိုက်ချင်သင်မမြင်ရတဲ့နေဘုရားစပြည့်ကိုဖျားခင်တိုက်ချင်မမြင်ရတဲ့နေဘုရားစပြည့်ကိုတိုက်ချင်တာဒါကြောင့်မလို့တောက်ဖို့အတွက်ဖြစ်ဆံပါအဲ့ဒီစပြည့်တောက်လိုက်တဲ့ချိန်မှာဘုရားကကျွန်တော်တို့ကိုခါနန်စဘာကိုစာချွေးပြီးဖြစ်တယ်ရှိတဲ့ဘွယ်ရစာဝင်ရပြီဖြစ်တယ်။မရိတ်သိမ်းရသေးတဲ့ຢာတွေစာရိတ်သိမ်းရတော့မယ်။ကျွန်တော်တို့ဘိုးဘွေတွေတာဂတ်ထားခဲ့တဲ့ကျွန်တော်ဘိုးဘွေတွေမျောလင်းခဲ့တဲ့ကဲတင်ချင်း record တွေစတင်ပြီးတော့များလာတော့မယ်။ကျွန်တော်တို့ဘုရားသခင်ကိုယ်တိုင်နောင်ကာလလူမျိုးတကာတို့ပေါ်ဆုံးငါ၏ဝိညာဉ်ကိုငါသွန်လောင်းမယ်ဆိုတဲ့ပိတ်သိမ်းခြင်းစစေတဲ့ပြီ။စပီကိုပြန်မျောလင်းရမယ့်အချိန်ဖြစ်တယ်။ revival ကိုပြန်မျောလင်းရမယ့်အချိန်ဖြစ်တယ်။เอลีเชลูเวเอลีเชลูเวเอลียาရဲ့ဖခင်ဘယ်မှာလဲကျွန်တော်တခြားကျွန်တော်နဲ့အတူရှိတဲ့ဖခင်ဖေးရောက်နေတယ်เอลียาရဲ့ဖခင်ဘယ်မှာလဲသင်နဲ့အတူရှိတဲ့ဖခင်အရန်အေးနေเอลียาရဲ့ဖခင်ကိုခေါ်ပါเอลียาရဲ့ဖခင်ယော်ဒန်မြစ်ကိုနှစ်ချမ်းခွဲပလိုက်တယ်မောရှေရဲ့ဖခင်ပင်လယ်နီကိုနှစ်ချမ်းခွဲပလိုက်တယ်เอลีเชကယော်ဒန်မြစ်မှာပြိမ့်မိနေပြီဘာလို့ ਆ ပဲမသိဘူးကောင်းကင်ကသူ့ဝိညာဉ်ဖခင်ရဲ့ဝှက်လုံရောက်လာတယ်ဝှက်လုံဆိုတာဘိတ်သိမ့်ခြင်းဖြစ်တယ်ဝိလုံရောက်လာဘေးကုန်းကပါလေဘိတ်သိက်ရပြီဘိတ်သိက်ကပါအတွက်လေဖျားเจ้าထဲမှာဘဝမြောက်ဖို့ပဲမဟုတ်တော့အဲ့ဘိတ်သိက်ကပါလို့ဖို့လေအဲ့ဘိတ်သိက်ကအေလိယရဲ့ဖျားဘယ်မှာလဲဆိုပြီးတော့မေးပြီးတော့အေလိယဖြစ်ခဲ့တဲ့ miracle တွေအကုန်လုံးကိုပြန်တောင်းတာအေလိယလက်ထက်မှာဖြစ်ခဲ့တဲ့နမိတ်လက္ခဏာတွေအကုန်လုံးကိုပြန်တောင်းပြီးတော့ဘုရားခင်ကယော်ဒန်မြစ်ကိုနှစ်ချမ်းခွဲတဲ့ဘိတ်သိက်မျိုးဘုရားခင်ကသင်တို့အားလုံးကိုဘုရားခင်ကမြင်သိခြင်းနဲ့မြင်သိခြင်းနဲ့ဒေါက်တာအေအေလန်တို့ပြုခဲ့တဲ့အမှုတွေเอลันละท่ามาฉิบัวมาป่าดาดิเปลี่ยนถั่วละเม็ดลงมาป่าดาดิเปลี่ยนถั่วเดเม็ดลงมาป่าดาดิเปลี่ยนถั่วเดだจังมะโลเอลันละท่ามาผิดเกเรอะยาออเรโรเบิร์ตละท่ามาผิดเกเรอะยาเบลีกรีฮันละท่ามาฮ้อเกเรบอลงกวยเนมาลูดิเป็ดชั่นเนดาดิเปยอกเนเลอะไรดิโกเปลี่ยนตองยามะกาลาผิดเดโนทามุอะชินยัวเกเรโมเลเปลี่ยนตองยามะนอกลาเมโมเลเปลี่ยนตองยามะอะชินโมเนนอกโมนักคูลงโกป้องบิรอยัวเมพยาผิดเดด้วยကျွန်တော်တို့အရှင်မိုးပဲမျောလင်းမှာမဟုတ်နောက်မိုးလည်းမျောလင်းတယ်နောက်မိုးတကူပဲမျောလင်းမှာမဟုတ်အရှင်ကရွာခဲ့တဲ့မိုးလည်းမျောလင်းတယ်စမစ်ဝေကဲဘောကလူသေး38ယောက်လောက်ကိုပြန်ထခဲ့တယ်3ယောက်လောက်တည်သွားတဲ့သူကိုလက်သီးနဲ့ပြတ်ချပြီးတော့ပြတ်ထလို့ယေရှုနာမနဲ့အမိန်ပေးတဲ့ကပြန်ထလာတယ်ဘယ်မှာလဲစမစ်ဝေကဲဘောရဲ့ဖခင်ဘယ်မှာလဲအေလိယားရဲ့ဖခင်ဘယ်မှာလဲအေလိယားကအိုးနိုင်ရှိတဲ့မုတ်တွေမကုန်ဘူးဖူးထဲမှာရှိတဲ့စီတွေမရောက်သွားဘူးအဲ့ဒီဖခင်ဘယ်မှာလဲတင်းနဲ့ကျွန်တော်ပတ်စံအိတ်ထဲမှာရှိတဲ့ပတ်စံပွားတာနဲ့တန်လျာမရှိတဲ့ဖခင်သခင်ကဒီတဲ့ချီတံမှုတွေကိုပြုချင်တဲ့ဘုရားခင်ဖြစ်တယ်။ hallelujah hallelujah woo hallelujah စံကပါတာကြောင့်စံကပါတမန်တော်တွေရခဲ့တဲ့လေပြင်းမုန်တိုင်းပမာလေတမန်တော်တွေရခဲ့တဲ့အတန်ကောင်းကင်ကလာတဲ့ Russian mighty wind လေပြင်းမုန်တိုင်းဖြစ်တယ်ကျွန်တော်တို့အားလုံးပြန်တောင်းရမယ်ဂျွန်ဂျီလိတ်ကအာဖရိကမှာရှိတဲ့ပိုးမွားကိုသူ့လက်ပေါ်တင်လိုက်တယ်မင်းတို့ပိုးမွားပို့ပြီးတကိုကြီးလားငါအပေါ်မှာရှိတဲ့ဖခင်ရဲ့ဘိတ်သိက်ကပို့တကိုကြီးလားဆမ်းရအောင်လက်ပွားပေါ်မှာပို့တင်လိုက်တာပိုးမွားပျက်စီးသွားတယ်အဲ့ဒီတကိုတွေပဲရောက်နေလေအဲ့ဒီဖခင်တကယ်ကျွန်တော်တို့ရှိမှစပြည့်ရဲ့အသက်နဲ့ပြန်သွန်လောင်းလာဖို့အတွက်ဆမ်းရမယ်အချိန်ဖြစ်တယ်ဟာဘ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 ာရှာလာပါဟာလေလုယာကျွန်တော်နောက်နေပြီးတော့ဖတ်ကြည့်အောင်ကျွန်တော်ယောလာအခန်းကြီး2အခန်းငယ်ကျွန်တော်ဘလောက်ကိုဖတ်ချင်လဲဆိုလို့ရှိရင်အခန်းငယ်ကျွန်တော်22ကိုကျွန်တော်ဖတ်ချင်တယ်ကျွန်တော်နောက်နေပြီးတော့ live ဆိုကြည့်အောင်တင်မောတဖန်းပင်2စပြစ်နွယ်ပင်တို့လဲအားထုတ်လျက်ရှိကြ၏သူတို့အရန်စာငတ်ပြီးတော့သူတို့ငိုကြွေးကြတဲ့အခါမှာအဝတ်ကိုမဆုပ်ဘဲနဲ့သူတို့နှလုံးတွေကိုဆုပ်ပြီးသူတို့ဖျားထံကိုပြန်လာကြတဲ့အခါကိုယ်တော့အစ်စပြည့်အစ်စ်ကိုပြန်တောက်ချင်ပါတယ်လို့ပြောတဲ့အခါမှာဘာဖြစ်လာလဲဆိုရင်တင်မောတဖန်းပင်နဲ့စပြည့်နွယ်ပင်ကအားထုတ်လျက်ရှိလာတယ်။တင်မောတဖန်းပင်ဆိုတာဣသရေလနိုင်ငံအစ္စရေးနိုင်ငံကိုပုံဆောင်တယ်။အစ္စရေးနိုင်ငံဟာအခုချိန်မှာအားထုတ်လျက်ရှိနေပြီ။သ
ထပ်ပြီးအားထုတ်ရရှိရမယ့်နေရာသည်အသင်းတော်ဖြစ်တယ်။စပင်းနွယ်ပင်ဆိုတာယေရှုဖြစ်တယ်။ယေရှုဟာအသင်းတော်ဖြစ်တယ်။ယေရှုရဲ့ခန္ဓာကိုယ်ဆိုတာအသင်းတော်ဖြစ်တယ်။ယေရှုဟာအသင်းတော်ရဲ့ဥက္ကောင်းဖြစ်တယ်။ကျွန်တော်တို့ဟာယေရှုခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေဖြစ်တယ်။ဒါကြောင့်သင်္မောတဖန်းပင်ဆိုတဲ့ဣတရေလနိုင်ငံသားအားထုတ်တာမဟုတ်ဘဲနဲ့ဒီနေ့ယုံကြည်သူအသင်းတော်တွေအခုပြန်ပြီးတော့အားထုတ်ရမယ့်အချိန်စပည့်ရေကိုပြန်တောက်ရမယ့်အချိန်ရောက်လာပြီ။ prophecy ဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ပြင်ဆင်ပါ။ဒီအချိန်မှာကျွန်တော်တို့အချား emotion တွေကိုကျွန်တော်တို့ပေးဖယ်မယ်အချား music တွေကိုကျွန်တော်တို့မေ့မယ်ကျွန်တော်တို့အားလုံးဘာအောင်အာယုံဆိုင်မယ်ဆိုတော့စပည့်ရေကိုကျွန်တော်တို့အာယုံဆိုင်မယ်ဖျားသခင်ရဲ့အရှိမကျွန်တော်တို့စပည့်ရေပြက်ပြီးငိုကြွေးမြည်တမ်းလျက်ရှိကြလောဘသူကစပြီးအဲ့ဒီစပည့်ရေအတွက်စပြီးငိုကြွေးမလဲမြန်လေးရှားတနိုင်ငံလုံးမှာရှိတဲ့မြန်မာတွေယူလာကြမယ်မလေးရှားတနိုင်ငံလုံးမှာယူသွတ်လာမယ်စာငတ်လာမယ်ဖျားကိုအသက်ကုန်ချက်လာကြမယ်ဘသူစတင်မလဲဖျားကတင်နေကျွန်တော်မေးနေတယ်ဒါကြောင့်ကျွန်တော်ဒီအချိန်မှာဘုရားရဲ့သပြည့်ရဲ့အစ်တွေဆာငတ်ပါကျွန်တော်ဘုရားကြီးစကားပြောအချို့တွေကုန်ခန်းနေပြီအချို့တွေခန်းချောင်းနေပြီဘုရားသခင်ရဲ့အရှိမအချို့တွေတောင်းဆိုနေပြီကိုတော့အဲ့ဒီသပြည့်အစ်တွေကိုကျွန်တော်ပြန်လို့အပ်တယ်ကိုတော့ new wine တမန်တော်တွေအစာရှောင်ကြတယ်တမန်တော်တွေပြင်ဆင်ကြတယ်တမန်တော်တွေဆယ်ရက်လုံးလုံးထမင်းမစားကြဘူးကိုတော့ကျွန်တော်တို့သပြည့်ရဲ့အစ်တွေကိုပေးပါကိုတော့ကျွန်တော်တို့ပေါ်သွန်လောင်းပေးပါတို့စောင့်ကြတယ်ဒီချိန်မှာကျွန်တော်တို့စောင့်မယ်အချိန်ဖြစ်တယ်စပြီးကျွန်တော်အားလုံးကိုအချိန်ပေးသေးခြင်းနဲ့အချိန်ယူသေးခြင်းနဲ့ကိုလိုကျွန်တော်တို့ပေါ်စပြည့်သွတ်လောက်ပါလို့စပြီးတော့ဘုရားခင်ရဲ့အရှိမငိုကြွေးပါရှာလာပါခါလက်ခပါပါရှန်တာမိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမနဲ့ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။